တခိုင်ပြည်နယ်မှာဘင်္ဂါလီမွတ်စလင်တို့ကိုစနစ်တကျတိုက်ခိုက်မှုများအားကြီးကြပ်ကွက်ကဲခဲ့မှုအတွက်တပ်မတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လိုင်းနဲ့အခြားထိပ်တန်းစစ်ဘက်တာဝန်ရှိသူ12ဦးအားလူသားချင်းရာဇဝဲမှုကျူးလွန်ခဲ့ကြောင်း Amnesty International ကဇူလ28ရက်ကထုတ်ပြန်တဲ့အစီရင်ခံစာမှာဆက်ဆွဲပြောဆိုခဲ့ပြီးအပြည်ပြည်ဆိုင်ရာရာဇဝဲမှုခေါ်ရုံး ICC မှာအရေးယူသွားဖို့တောင်းဆိုခဲ့ပါတယ်2019ခုနှစ်ဩဂတ်လကရခိုင်ပြည်နယ်မှာမြန်မာတပ်မတော်ကလူညုံရေးဆိုင်ရာစစ်စင်ရေးဆောင်ရွက်ခဲ့ပြီးဘင်္ဂါလီမွတ်စလင်9သိန်းထွက်ပြေးခဲ့မှုဟာလူမျိုးစုလိုက်ရှင်းလင်းမှုလို့ကုလသမဂ္ဂကပြောကြားထားခဲ့ပါတယ်။မြန်မာတပ်မတော်ဘက်ကတော့ဘင်္ဂါလီတို့ကိုပြစ်မှတ်ထားတိုက်ခိုက်ခဲ့ခြင်းမဟုတ်ကြောင်းညှင်းဆိုထားပြီးရဲစခန်းများကိုတိုက်ခိုက်ခဲ့တဲ့မွတ်စလင်အကြမ်းဖက်သမားများအားကုကံကာကွယ်ခဲ့ခြင်းသာဖြစ်တယ်လို့ရှင်းလင်းထားပါတယ်။ဒါပေမဲ့ AI ကထုတ်ပြန်တဲ့အစီရင်ခံစာမှာတော့တပ်မတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လိုင်းနဲ့အခြားအဆင့်မြင့်စစ်ဘက်တာဝန်ရှိသူ12ဦးဟာရခိုင်ပြည်နယ်တွင်အကြမ်းဖက်မှုများအားစနစ်တကျအစီအစဉ်ချဆောင်ရွက်မှုကိုကြီးကြပ်ကိုယ်ခဲ့ကြောင်းဆက်ဆွဲခဲ့တာဖြစ်ပါတယ်။အခုလို AI ရဲ့အစီရင်ခံစာဟာဘင်္ဂါလီမွတ်စလင်များအရှိမတပ်မတော်ခေါင်းဆောင်များအားပထမဆုံးအကြိမ်အမည်နဲ့တကွဖော်ပြခဲ့မှုဖြစ်ပါတယ်။စာမျက်နှာ189မျက်နှာရှိတဲ့အဲ့ဒီအစီရင်ခံစာမှာရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့လူညုံရေးတပ်ဖွဲ့များရဲ့လူထောင်နဲ့ချီတဲ့တပ်ဖြတ်မှုများဟာစနစ်တကျအစီအစဉ်ချဆောင်ရွက်မှုဖြစ်ပြီးလူညုံရေးတပ်ဖွဲ့ဝင်များဟာတပ်ဖြတ်မှုမရင်းကျစ်မှုနှိပ်စက်မှုနှင်ထုတ်မှုဈေးများနဲ့လေမြများမီးရှို့ပြီးဒေသခံများထွက်ပြေးစေမှုတို့ကိုဆောင်ရွက်ခဲ့တယ်လို့စွပ်စွဲဖော်ပြခဲ့ပါတယ်။အဲ့ဒီရာဇဝဲမှုတွေဟာအပြည်ပြည်ဆိုင်ရာဥပဒေအရလူချင်းရာဇဝဲမှုကျူးလွန်ခြင်းဖြစ်ကြောင်းဆဆွဲထားတဲ့ရက်ဆက်မှုများကိုအစင်းမြင့်တက်မတော်ကောင်းဆောင်များနဲ့နေချားဆောင်ရဲတပ်ဖွဲ့များကထိုက်ရိုက်ကြီးကြပ်ကိုကဲခဲ့ပြီးလက်အောက်ငယ်သားများရဲ့လုပ်ရက်များကိုအခြားအစင်းမြင့်တာဝန်ရှိသူများကသိရှိခဲ့ပြီးရာဇဝဲမှုများကျူးလွန်ခြင်းကိုကာကွယ်တားဆီးရန်နဲ့အပြစ်ပေးရန်ပြက်ကွက်ခဲ့ကြောင်း AI ကဆဆွဲခဲ့ပါတယ်။မြမတက်မတော်ဟာလိမ်မိုင်းဆိုင်ရာအကြမ်းဖက်မှုများတပ်ဖြတ်မှုများအပါအဝင်ပြင်းထန်ဆိုးရွားတဲ့ရာဇဝဲမှုများကျူးလွန်ခဲ့ကြောင်းဆဆွဲခဲ့ပြီးဥရောပတက်မကနဲ့ကနေဒါကထိပ်တန်းတာဝန်ရှိသူ9ဦးကိုပိတ်ဆို့အရေးယူမှုများချမှတ်ခဲ့ပြီးတဲ့နောက် AI ရဲ့အစီရင်ခံစာကအသေးစိတ်ထပ်မံဖော်ပြခဲ့ခြင်းဖြစ်ပါတယ်။ဥရောပတက်မကကအရေးယူခဲ့တဲ့9ဦးစီးရဲမှာဗိုလ်ချုပ်မှုကြီးမင်းအောင်လိုက်မပါဝင်ခဲ့ပဲ AI ကထုတ်ဖော်ခဲ့တဲ့စီးရဲမှာတော့ဥရောပတက်မကအရေးယူပိတ်ဆို့သူများထဲမှကြံ့ချဦးပါဝင်ခဲ့ပါတယ်။ဥရောပတမကကအရေးယူခံရသူများဟာလူသက်ချင်းနဲ့လိမ်မိုင်းဆိုင်ရာတိုက်ခိုက်မှုတို့အပါအဝင်လူအခွင့်အရေးကိုဆိုးရွားစွာချိုးဖောက်မှုများကျူးလွန်ခဲ့ကြကြောင်းဆွဆဲခဲ့ပါတယ်။ဥရောပတမကနဲ့ကနေဒါရဲ့ပိတ်ဆို့အရေးယူမှုများချမှတ်ခံရသူများမှာကာကွယ်ရေးဦးစီးချုပ်ယုံကြည်မှစစ်စင်ရေးအထူးအဖွဲ့မှဒုတိယဗိုလ်ချုပ်ကြီးအောင်ကျော်စောအနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်ချုပ်မမောင်စို2016ခုနှစ်အောက်တိုဘာလမှ2018ခုနှစ်နိုဝင်ဘာလအထိတာဝန်ယူခဲ့သူရခိုင်ပြည်နယ်တွင်နေမြေရှင်းလင်းရေးစစ်စင်ရေးများတွင်ပါဝင်တဲ့ဗိုလ်ချုပ်ခင်မောင်စို၊ဗိုလ်မှူးချုပ်တန်ဦး၊ဗိုလ်မှူးချုပ်အောင်အောင်နေကြားဆောင်တက်ဖွဲ့မှုအဖြစ်တာဝန်ယူခဲ့သူရဲမှုချုပ်သူရစန်းလွင်နဲ့အမတ်ရှိလုံချုံရဲတက်ဖွဲ့တရဲမှုဒူရဲမှုကြီးတန့်စင်ဦးလိုဖြစ်ပါတယ်။အဲ့ဒီလိုဥရောပတမကနဲ့ကနေဒါကပိတ်ဆို့အရေးယူတဲ့စီးရင်များထုတ်ပြန်တဲ့ဇူလ25ရက်နေ့မှာအနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်ချုပ်မမောင်စိုးအားရခိုင်ပြည်နယ်တွင်အာဆာအကြမ်းဖက်သမားများ၏အကြမ်းဖက်မှုများကိုကုတ်ကဲကြမှတ်မှုအားနေခြင်းအတွက်တက်မတော်အရန်အင်အားစီးရင်ထည့်သွင်းရမှာတက်မတော်မှနှုတ်ပယ်ကြောင်းနဲ့ဒုတိယဗိုလ်ချုပ်ကြီးအောင်ကျော်စိုးကတော့ကျမ်းမာရေးအရာနှုတ်ထွက်ခွင့်တင်ပြတာကြောင့်နှုတ်ထွက်ခွင့်ပြုထားပြီးဖြစ်ကြောင်းတပ်မတော်ကကြေညာခဲ့ပါတယ်။